ချင်းတော့ပေါ့ရှင်ကျမမှာတော့ကအပူမီးတွေတောက်လောင်းနေတဲ့အချိန်မှာကျမကသမီးလေးနှစ်ယောက်နဲ့မိသားစု၄ယောက်ပါအမျိုးသားအယုတ်ရက်ကြီးဆုံးသွားတာဆိုတော့ကျမဘာလုပ်လို့လုံးဝမကူမသိပါဘူးအဲ့ဒီအချိန်မှာအေးခံရောက်လာပြီးအမကူကျော်သူရဲ့နာဟဲကူညီမှုအသိရှိတယ်လေဖုန်းဆက်လေတဲ့အဲ့လိုပြောတော့မှကျမနာရေးကူညီမှုအသိကိုဖုန်းဆက်ပြီးအကူအညီတောင်းခဲ့တာပါကျမအမျိုးသားရဲ့နောက်ဆုံးခီးလေးရတော့နာရေးကူညီမှုအသိရဲ့ကူညီမှုနဲ့ပဲအေးချမ်းသာလေးဖြစ်သွားတာပါရှင်ကျမအဖေနေမကောင်းဖြစ်တော့ပါရှင်။ဘမဘလို့ကုသမယ်မန်းကလည်းမသိ။စိတ်ကုသဖို့အတွက်ပတ်စံကလည်းမတက်နိုင်။အဲ့ဒီအချိန်မှာပဲဥကြော်သူတို့ဖွင့်လှစ်ထားတဲ့ဒုက္ခကုသဖြစ်စေကံကအခမဲ့စိတ်ကုသပေးတယ်ဆိုတဲ့သတင်းကိုကြားလိုက်ကြားလိုက်ရရော။အဖေအတွက်ဖုံးဆက်ပြီးဘုကင်ယူခဲ့တယ်။စေကံလည်းတော့ပြရော။စေကံမှာဆောင်နဲ့အောင်မတွေ့ရသေးဘူး။စေကံအဝင်မှာကြိုးကြိုးနှုတ်ဆက်ပြီးပေါ်ရီလွန်းလိုက်ကြတာအဖေရဲ့ယောဂတဝက်အလိုလိုတက်တာပြောက်ကင်းသွားတယ်အဲ့ရောရှင်အာရောချံပရမန်လာပန်းဆိုတဲ့အတိုင်းကျမကြီးနဲ့ပတ်သက်လာရင်မြောက်ကုံမြို့နယ်နာရေးကူညီမှုအသင်းရန်ကုန်မှာဥကြော်သူဖွင့်လှစ်ထားတဲ့ဒုက္ခကုသူဖြစ်စေကံရှိနေမှာတော့ကျမကြီးအတွက်စိတ်အေးရပြီပေါ့ဘာတွေများလောက်အောင်နေရတာတော့ငါအောင်တာမဟုတ်ဘူးငါသားနဲ့သမီးဆယ်ရန်းဆောင်မပွဲအောင်တာအောင်တာမလေးရိုးရိုးတော့မဟုတ်ဘူးနှစ်ပါးသားသုံးပါးသားဂုံတူးတွေနဲ့အောင်တာကွာဟာတော်လိုက်တာတော့ဂုံတူးတွေနဲ့အေးအဲ့ဒါနိုင်ကူညီမှုအသိရန်ကုန်ဥကျော်သူဖွင့်လှစ်ထားတဲ့ဒုက္ခအလင်းပညာဒါနအကြောင်းကြီးကဆရာဆရာမတွေသင်ကြားပို့ချပေးလိုက်လို့အောင်တာဟေးဆယ်ရန်းအောင်တာတော့ဟုတ်ပါပြီတက်ကတော့တက်ဘွဲတွေရပြီးတဲ့အချိန်ကျတော့ရှင်သားသမီးတွေအတွက်ဘာလောက်ကင်လောက်ကိုစီစဉ်ထားတော့ဟာအဲ့ဒါလည်းမပူနဲ့ဒုက္ခအလင်းပညာဒါနအကြောင်းကြီးကဖွင့်လှစ်ထားတဲ့ကွန်ပျူတာသင်တန်းအင်္ဂလိပ်စာ full scale သင်တန်းဟိုတယ်သင်တန်း LCCI စရင်ကိုင်သင်တန်းဆရာဆရာမစွန့်အင်မြင့်သင်တန်းကိုပိုင်စီးပွားရေးလှုပ်ဆောင်ခြင်းသင်တန်းစီမံခန့်ခွဲမှုသင်တန်းပကြီးသင်တန်းဇာတို့ပန်းတို့သင်တန်းအကွန် service သင်တန်းအဲတရုတ်စကားပြောဂျပန်စကားပြောကိုရီးယားစကားပြောအင်္ဂလိပ်စာအရေးအဖတ်အပြောလက်မှုပညာသင်တန်းနေကျင်းဝပညာရှင်တို့ရဲ့လက်မှုပညာသင်တန်းတွေအကုန်လုံးဖွင့်လှစ်ထားတယ်။အေးအဲ့ဒီဥကျော်သူရဲ့ပရဟိတသင်တန်းတွေရှိနေသည်ငါတို့ဒီရဲ့ဘဝအေးချမ်းအောင်နေသွားပြီဟေးဟုတ်တယ်မလားသားတို့။အိုးသင်တော့ကကျုပ်တို့မိသားစုဘဝတွေအောင်ပြီအောင်ပြီThank you.
င်းပါကူကမဟင်းပါတင်ဟင်းပါတင်တန်ကောင်းလားဟင်းပါတယ်ရောနောက်တော့ခေမာလမ်းစုံဒီမှာရင်တိုက်မှုရှိတယ်ဒါရရရှိတယ်လူနာတယောက်ရှိတယ်လူနာတယောက်ချင်းချင်းထွက်ပါဒါကဘုရားကြီးလားအဲ့ကိစ္စဖြစ်ပြန်တော့လဲဥကျော်သူတို့ရဲ့နိုင်ရေးကူညီမှုအသိင်းပဲကျမ်းမာရေးချိုးယွန်းတော့လဲဥကျော်သူတို့ရဲ့ဒုက္ခကုသိုလ်ဖြစ်စေခံမယ်ပညာရေးနဲ့အလောက်ကန်ရှာဖွေရေးကြပြန်တော့လဲဥကျော်သူတို့ရဲ့ဒုက္ခအလင်းပညာဒါနအကြောင်းပဲကဲအခုလို accident ဖြစ်ပြန်တော့လဲဥကျော်သူရဲ့ ambulance ခေါ်လိုက်အားလုံးစင်ပြေသွားမှာပါပြူလေတဲ့မှုသူပြေးလေတဲ့အမြဲပြောတဲ့မြစ်တာတရားတဲ့သူဘီမကူချတူလို့လူသားတို့အနာကပ်မှများပြေးတာ yeah ဒီဒီညောင်ချောက်သူများလူမှုရေးစတဲ့ရှင်ကိုသွားငါတို့ရှင်မလေးရောများငါတို့နောက်မှာအိုင်များရုပ်စုကြောင်လက်ခံထား You will see the shield fly